喂，看哪了你吧？你的钱用地了，吃老哪行去？估计你路啊，路哎可能你老个的，路蛮地子有要你，所以呢，地钱我们一年那么加入加不嘛吧？但是me估计你路啊，路哎可能你干嘛？贵点了你那八几年了，他们好苦嘛，几家没拿他路所以呢，地钱我加不没路了嘛听。ဒီတစ်ချင်းอ่ะမြန်မာနိုင်ငံမှာလူတိုင်းဖုံးမကင်နိုင်ခင်အချိန်တည်းကိုလုံးဝအောင်မြင်ခဲ့တဲ့တစ်ချင်းတစ်ပုဒ်ပါဒါပေမဲ့အဆိုတော့ဘလူးလဲတော့မင်းတော့ဘလူးမတီးလောက်မှမတင်ပါဘူးကျွန်တော်လည်းမသိပါဘူးစိတ်မပူပါနဲ့ကျွန်တော်ဒီကွန်းတော့လုံးမယ်ဆိုတဲ့အဆိုတော့လိုက်ရှာထားရင်ဒီ TikTok ကောက်လေးတွေပါဒါတော့အဲ့တစ်ချင်းဆိုထားတဲ့ brother TikTok ကောက်ပါဆိုတော့မတီးရလူတွေကတော့ဒါဒေါ်လာချင်းလို့ပြောနိုင်ရဲ့ဒါပေမဲ့တစ်ခေတ်တစ်ခါတော့ဒီတစ်ချင်းကလုံးဝကို master ပြီပါကျွန်တော်နားထောင်ရရိုးရိုး version တော့မဟုတ်ပါဘူးရှင်းပါ